ကျွန်တော်ကအဲ့ကိုစေတုံးလောက်ရှိပြီခင်ဗျာအခုကတော့ဒီရှောက်အမ်ဘက်ဆာဒါ၃နှစ်လောက်လုပ်တဲ့အချိန်ကမှကျွန်တော်မော်ဒယ်အစ်ထွက်တာရောပြီးတော့ကျွန်တော်လိုချင်တဲ့ဟာရှိရင်လည်းကျွန်တော်အမြဲတမ်းဒီရှောက်ကလက်ဆောင်ပေးတဲ့အတွက်ကျွန်တော်မှအခုဆိုရင်နိုင်အလုံးပေါင်း40ပြီးသားရှိပါတယ်ခင်ဗျာ ပါပြောမလားမသိပြောဖို့ကောင်းပါတယ်ဟုတ်ဟုတ်ကဲ့ပြောမလားမသိတချာမေကိုမေအမတရားဆိုပြီးတော့အဲ့လိုထူးထူးခြားခြားရှိတာမျိုးကတော့ဒါကိုကျွန်တော်ရဲ့ဟိုပထမဆုံးဝယ်ဘူးလေ ဂျီရှော့နိုင်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်မော်ဒယ်နံပါတ်တော့ကျွန်တော်မမှတ်မိဘူးခင်ဗျာအဲဒါပြီးတော့နောက်ထပ်ဂျီရှော့နဲ့အမတ်တရားရှိတာကတော့ဂျီရှော့နဲ့ဆိုင်ဆိုင်ဆိုပြီးတော့ကျွန်တော်ရဲ့ signature ပါတယ်အဲဒီအမတ်တရားဟိုပေါ့limited edition နိုင်ဟိုကိုယ်ပဲထုတ်ခဲ့ပူပါတယ်ဒါ limited ဖြစ်တယ်ကျွန်တော်မှလည်းအဲ့ဒါအဆုတောင်းထားတာရှိတယ်လို့ကျွန်တော်ပြင်တဲ့တချို့ကလည်းဒါကိုအမြတ်တလုံးနဲ့ဝယ်ယူဆုတောင်းထားတာရှိပါတယ်ခင်ဗျာနိုင်လက်ဆောင်ရေးတူတူရောက်ပြတော့ဘယ်နှစ်ခွလက်လောက်ကြာလဲခင်ဗျာနိုင်လက်ဆောင်ရောက်ပြီလားအာကျွန်တော်ကြာတော့ကြာပါပြီအာကျွန်တော်ကရပဲရဖို့ကျွန်တော်တခါမှနိုင်လက်ဆောင်မပေးဘူးအဲ့ဒီရောက်ပြတော့ဘယ်နှစ်ခွလက်လောက်ပဲတက်ရလားအာ จ๋าก็จ๋าไปแล้วจนว่าอะคือเซสชั่นเนี่ยสรแล้วไงมันไม่ติดหรอกเลยกะเนาะกะเล่นแล้วจ๋าไปแล้วสรจ๋าพี่บ่ใส่จ่อแต่ขึ้นมาบ่ติดอ่ะอะเนี่ยก็รู้ว่าตวยพี่แล้วจะช้าบ่ช้าก็ไปบ่ใช่มั้ยอ่ะแซนแลก็เนาะย้ายขึ้นมาบ่เอาแซนเสร็จไปไลฟ์ผู้เสียสรเนาะย้ายมาบ่เนาะอะ အဲ့ဒါတော့မတိသေးဘူးကဲတော့အာပြောမယ်လीเนาะရိုက်ဖြစ်ဟုတ်အာဒီမိန်းကတော့ဖြေပါမယ်နောက်ဆက်တွဲတော့ထပ်မမေးချင်းအဲ့ကျွန်တော်ဒီရှော့နိုင်အလုံး40လောက်ကျွန်တော်မှရှိရတဲ့မှာအာကျွန်တော်ရဲ့အာဘယ်လိုပြောမလဲအရင်ကအဆက်ဟောင်းဘောနော်ငယ်ငယ်တုန်းကအာချစ်သူဟောင်းပေးထားတဲ့အမှတ်ရနိုင်တလုံးရှိခဲ့ပူပါတယ် ဒါပါပဲနောက်ဆက်တွဲတော့ဝေးလို့မရဘူးဆက်မပေးချင်းဟေးဘာမင်းရှင်းတာရှိသေးလဲဟုတ်တယ်လေတောင်းသားဘဝတွေကသိနေတော့ဘယ်ကခုနဲ့ဘယ်တောင်းသားဘဝတွေကသိစိလာအော်ကျစီဘူးခင်ဗျာဟုတ်ကဲ့အာကျွန်တော်လေးတန်းလောက်မှာစပြီးတော့အာဂျီရှော့မဟုတ်ပေါ့နော်ဂျီရှော့ဒီကစီကိုမော်ဒယ်နိုင်လေးအဲ့ဒါစပြီးတော့ပိုင်ဆိုင်ခဲ့ပါတယ်ဒါပေမဲ့အဲ့နိုင်ကတော့မရှိတော့ပါဘူးအာကျွန်တော်စပြီး
อะกูก็เลยเออตะไคร้เนี่ยอัตติฐถอดได้อะมาปัจจิตเนี่ยโบ้ก็ลองสุดอ่ะเออรู้อยู่จองน่ะตลอดเหมียวอ่ะเนาะ30กว่าต้องเสร็จแล้วพี่เอ๊ะเนี่ยมาแล้วชิดตัวไปทางไหนอ่ะอ๋อชิดอ่ะเนี่ยอ่ะเนี่ยเลยครับโอเคชิบาเลยเจ้านะไม่เปล่าอ่ะ30ปีโอ้ยเราไม่ว่าเลยงั้นไม่เปลี่ยนกันเนี่ยทําไมรู้สึกโอเค โอเคครับไปตะกบมาสุดเลยครับผมมาสุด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 ส
ဒီရုပ်ရှင်လောကထဲမှာတော့အားလုံးနဲ့ကျွန်တော်ဒ
ဒီအနုပညာလောကမှာနေလာတာလဲကြာပြီဆိုတော့အားလုံးเนี่ยကျွန်တော်ကမေးဆွေတွေပါပဲဘယ်သူ့ကိုမဆိုပါလေဘယ်သူပဲဖြစ်ဖြစ်ကျွန်တော်ကတော့အားပေးပါတယ်ဒီနေ့မှာသူရရင်ရမယ်နောက်နေ့မှာသူရရင်ရမယ်အားလုံးကတော့လဲကိုယ့်ရဲ့ဒါဟိုအနုပညာလောကသားချင်းချင်းဆိုတော့အကုန်လုံးကိုတော့အားပေးနေတာပါပဲခင်ဗျာ ကျွန်တော်တို့ဒီလိုပါဟိုဒီအနုပညာလောကသားချင်းချင်းလည်းဖြစ်တယ်ဆိုတော့ကကျွန်တော်တို့ကအခုလိုမျိုးပဲပေါ့လေဒီလိုမျိုးအလုပ်ကိစ္စတွေမှာအနုပညာကိစ္စတွေမှာစုံတဲ့ခါလည်းရှိတယ်အဲတွေးဖြစ်တဲ့ခါလည်းရှိသလိုမတွေးတဲ့ခါလည်းရှိတယ်အဲ့တော့ဟိုဒီဥမာကျွန်တော်ဘတ်သေးဆိုလဲဒါသူ ကျုံနေချင်းလဲသူဝစ်လုတ်ဖြစ်တာလည်းရှိမယ်အဲသူ့ဘတ်သေးလဲကျွန်တော်ကျုံရင်လဲဝစ်လုတ်ဖြစ်တာလည်းရှိမယ်ဒါမှမဟုတ်ကျွန်တော်ကတခြားလုတ်တွေလည်းရှုံနေလို့မလုတ်ဖြစ်တာလည်းရှိမှာပေါ့ကျွန်တော်ကတော့ဒီနေ့ဒီနေ့ကတော့ဟိုဝစ်ရှိမှာခင်ဗျာအဲဒီနေ့ကျွန်တော်ကတော့ဟိုဝစ်ရှိမှာဟိုဒီနေ့ကတော့ဟိုဝစ်ရှိမှာအဲဒီနေ့ကတော့ဒီနေ့ကတော့ဟိုဝစ်ရှိမှာခင်ဗ